မနိုင်ငံမှာဆရာနာတိတ်မှုကြောင့်ဝမ်းနဲ့ချေကွဲစရာအဖြစ်နဲ့ကြုံနေရပြီးဒေတာရင်းတည်ငြိမ်ရေးကိုလည်းထိခိုက်လာနေတာကြောင့်ဖြေရှင်းဖို့လိုအပ်တယ်လို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကအာဆီယံနဲ့ဆက်ဆက်ထိပ်သီးစည်းဝေးမှာပြောကြားခဲ့ပါတယ်အမေရိကန်ဟာမြန်မာပြည်သူတွေဘက်ကရက်တီနေပြီးမြန်မာစစ်ကောင်းဆောင်တွေရဲ့အကြမ်းဖက်လုပ်ရက်တွေရပ်တန့်ဖို့နိုင်ငံရေးအကျဉ်းသားတွေအလုံးပြန်လှုပ်ပေးဖို့နဲ့ဒီမိုကရေစီလမ်းကြောင်းပေါ်ပြန်ရောက်အောင်လုပ်ဖို့လဲတောင်းဆိုခဲ့ပါတယ်အာဆီယံမှာအမေရိကန်သမ္မတရဲ့မြန်မာအရေးဆွေးနွေးမှုနဲ့ပတ်သက်ပြီးအမျိုးသားညီညွတ်ရေးအစိုးရဒုတိယဝန်ကြီးဦးမိုးစောဦးကဒေတာနျူးစ်အေဂျင်စီကိုအခုလိုပြောပါတယ်ပြီးခဲ့တဲ့အာဆီယံထိပ်သီးဆွေးနွေးပွဲမှာအမေရိကန်ပြည်ထောင်စုရဲ့သမ္မတကိုယ်တိုင်တက်ရောက်ပြီးတော့မြန်မာအရေးကိုလည်းထည့်သွင်းဆွေးနွေးခဲ့တဲ့ဆရာဟာအကြတရားတဲ့အကြောင်းဒါကောင်းတဲ့သတင်းတစ်ခုပါပဲဒီအမေရိကန်ပြည်ထောင်စုအနေနဲ့ဟိုတလောလျတဲ့ပဲဒီအမေရိကန်ပြည်ထောင်စုနိုင်ငံရေးဝန်ကြီးဌာနရဲ့အချံပေးပုဂ္ဂိုလ် Derek Chollet နဲ့အဖွဲ့ပေါ့ဒီအာဆီယံနိုင်ငံတွေလာရောက်ခဲ့တယ်အဲ့ဒီမှာအင်ဒိုနီးရှားနိုင်ငံရဲ့စင်ကာပူနိုင်ငံရဲ့ထိုင်းနိုင်ငံရဲ့ကိုတွားရောက်ခဲ့ပြီးတဲ့အခါကျတော့ဒါမြန်မာအရေးနဲ့ပတ်သက်ပြီးတော့ဒါထဲထဲဝင်ဆွေးနွေးညှိနှိုင်းခဲ့တာတွေရှိတယ်လို့သိရတယ်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ဒီအာဆီယံရဲ့အချံငါးချက်ပါတဲ့ပုံသဘောတူညီချက်နဲ့ပတ်သက်ပြီးတော့ဒါအမေရိကန်နိုင်ငံကဘာတွေများပူးပေါင်းဆောင်ရွက်လုပ်ရမလဲအဲ့နောက်တစ်ခါဒီမြန်မာစစ်ကောင်စီကိုဖိအားပေးတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့လည်းစင်ကာပူငွေကြီးရေးအာဏာပိုင်အဖွဲ့အစည်းနဲ့တွေ့ဆုံဆွေးနွေးခဲ့တာဒီလက်သိရတယ်။နောက်တစ်ခါထိုင်းနိုင်ငံမှာဆိုလို့ရှိရင်တနေဇက်ဖြတ်ကျော်အကူအညီပေးဖို့ကိစ္စတွေနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးခဲ့တယ်လို့သိရတယ်။နောက်တစ်ခါဒီအခုအမေရိကန်သမ္မတကအာဆီယံကောင်စီနဲ့ဆွေးနွေးပွဲမတိုက်ခင်မှာလည်းဒါအမေရိကန်ပြည်ထောင်စုရဲ့အမျိုးသားလုံခြုံရေးအကြံပေးအရာရှိ Jake Sullivan နဲ့ကျွန်တော်တို့အန်ယူဂျီရဲ့သမရာကြီးရဲ့နိုင်ငံရေးဝန်ကြီးရဲ့နဲ့တွေ့ဆုံဆွေးနွေးကြတာဒီလက်ရှိပါတယ်။အဲ့တော့ဒီမတိုင်ခင်မှာလည်းဒါအမေရိကန်နိုင်ငံရေးဝန်ကြီးဌာနတာဝန်ရှိတဲ့ပုဂ္ဂိုလ်တွေနဲ့ဒါအန်ယူဂျီအစိုးရကတာဝန်ရှိတဲ့ပုဂ္ဂိုလ်တွေနဲ့ဒါဇက်တိုက်ဆိုသလိုပေါ့နော်တွေ့ဆုံခဲ့တာဒီဆွေးနွေးခဲ့တာဒီတရင်တွေလည်းအားလုံးသိရမှာပါ။အဲ့တော့ဘာပဲဖြစ်ဖြစ်ကအခြေအနေကိုကြည့်တဲ့အခါကျတော့ဒီအမေရိကန်ပြည်ထောင်စုအနေနဲ့မြန်မာနိုင်ငံရဲ့အရေးကိစ္စဒီအာဆီယံရဲ့ချိုးပန်းဆောင်မှုကိစ္စတွေနဲ့ပတ်သက်ပြီးတော့ပို့ပြီးတော့ထက်ထက်ဝင်ဝင်ဒါကူညီဆောင်ရွက်လာမဲ့အခြေအနေတွေကိုတွေ့ရတဲ့ကြောင့်ဒါအများကြီးဒါဝမ်းသာဖို့ကောင်းပါတယ်ခင်ဗျာကျေးဇူးတင်ပါတယ်မြန်မာနိုင်ငံဒီမိုကရေစီလမ်းကြောင်းပေါ်ပြန်ရောက်ဖို့အပါအဝင်အရှိတောင်အာရှဒေသမှာဒီမိုကရေစီလူအခွင့်အရေးနဲ့လွတ်လပ်စွာပင်လယ်ရေကြောင်းသွားလာခွင့်တွေအတွက်လည်းရက်တီကြိုးပမ်းသွားမှာဖြစ်တယ်လို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကပြောဆိုလိုက်ပါတယ်LGBT စာရေးဆရာမစောဟန်ရွေဦးအချမ်းဘတ်စီအိုစုရဲ့စစ်ကြောရေးစခန်းမှာအပြင်းထန်နှိပ်စက်ခံရတဲ့အပေါ်ကန့်ကွက်ရှုံချရတယ်လို့ LGBT Union မန္တလေးကကြေညာချက်ထုတ်ပြန်လိုက်ပါတယ်စက်တင်ဘာလ6ရက်နေ့မှာဖမ်းဆီးခံရတဲ့စာရေးဆရာမစောဟန်ရွေဦးဟာအောက်တိုဘာ19ရက်နေ့မှာမန္တလေးဦးဘိုထောင်ကနေပြန်လည်လွတ်မြောက်လာတာဖြစ်ပြီးလူမဆန်ဆုံးညှဉ်းပန်းနှိပ်စက်မှုတွေတာမကလူအခွင့်အရေးချိုးဖောက်ခံရတာတွေနဲ့လည်းကြုံတွေ့ခဲ့ရတယ်လို့သိရပါတယ်ဆိုင်ဆီယာမစောဟန်တွေဦးရဲ့ဖြစ်စဉ်နဲ့ပတ်သက်ပြီး LGBT Union မန္တလေးရဲ့တာဝန်ရှိသူတဦးကို Data News Agency ကဆက်သွယ်မေးမြန်းထားပါတယ်ဆောဟန်တွေကိုဒီသူတို့ချမ်ပတ်စစ်ကောင်စီကစက်တင်ဘာလ6ရက်နေ့နေ့လယ်ပိုင်းမှာဖမ်းတယ်အဲ့ဖမ်းပြီး2ရက်စတိုက်ပုံပေါ့နော်သူကနှိပ်စက်တယ်ပေါ့နော်နှိပ်စက်တဲ့အခါမှာဘလို့နှိပ်စက်လဲဆိုတော့အစိုးဆုံးကသူကစစ်ကြောရေးရောက်သွားတဲ့အခါမှာနန်းစစ်ကြောရောက်သွားတဲ့အခါမှာဟိုလက်တီကိုဓာတ်နဲ့မုံတာတော့ပေါ့နော်ဓာတ်နဲ့မုံတယ်နောက်တစ်ခုဒီသနက်တင်နဲ့ထူတာတော့နော်ချစ်ခုံလေးသနက်တင်နဲ့ထူတယ်နောက်တစ်ခုရင်းနေပုံနဲ့လောင်းတယ်ဟိုအစိုးဆုံးရတာကျွန်တော်တို့ဒီပေါ့နော်ဒီဝါယာကြိုးနဲ့လည်းရိုက်တယ်ဝါယာကြိုး၃ဘက်၄ဘက်ကိုပတ်ပြီးတော့ရိုက်တယ်အဲ့လိုပြောပါပေါ့နော်ဟိုဘာလဲဆိုတော့နောက်တစ်ခုကဒီပေါ့နော်ဒီကျွန်တော်ဒါလူအခွင့်အရေးချိုးဖောက်တာပါနော် LGBT အဓိက LGBT အခွင့်အရေးချိုးဖောက်တာပါနော်ဟိုဟိုဝစားရီချိုးပြီးတော့ဒါမဖွဲမရလို့တာပါနော်လိန်ပြောင်းထားလားမပြောင်းထားလားပေါ့နော်ဒီလိုမဖွဲမရလို့တဲ့ကိစ္စကကျွန်တော်လုံးဝလက်မခံနိုင်တဲ့အဖြစ်တယ်ပေါ့နော်ဒါကြောင့်လည်းဒါကျွန်တော်တို့ဒီဟိုစားတော့အကျဉ်းဖြစ်တယ်နောက်တစ်ခုအနေနဲ့ကဒါကျွန်တော်တို့ဒီပေါ့နော်ဒီလိုအခွင့်အရေးဆုံးရှုံးမှုကိုဟိုကျွန်တော်ဒီလူအခွင့်အရေး LGBT အခွင့်အရေးလှုပ်ရှားနေတဲ့လူတွေမှာမဟုတ်ဘူးဗျာဒီမြန်မာနိုင်ငံလုံးမှာရှိတဲ့ဒီဖက်စီကန်ဟိုပြည်သူတချို့လည်းကြုံနေရတယ်ကြုံတွေ့ရတဲ့အခြေအနေဖြစ်တယ်။ဒါကြောင့်ဒီလိုကိစ္စမျိုးတွေပတ်သက်ပြီးတော့ဒါကျွန်တော်နှုတ်ဆက်မနေသင့်ဘူး။ဟိုဆော့အော့တဲ့ဆော့အော့တဲ့နဲ့လို့လည်းကျွန်တော်တို့ထင်တယ်ပေါ့နော်။ဒါဟိုပါဝင်ပေးကြဖို့လည်းဒါကျွန်တော်တို့ဟိုပြောကြလို့ရတယ်ပေါ့နော်။ဘာလို့လဲဆိုတော့ဒီဟာကလူခွင့်အပြေလူခွင့်ဆုံးရှုံးမှုပေါ့နော်။ဒီအမျိုးသမီးဆိုလည်းအမျိုးသမီးထောင်ထဲမှာနေဆက်ခံရရှိတယ်။ဒါဒီလိုအခွင့်အရေးပေါ့နော်။မဖွံ့ဖြိုးလောက်ခံရရှိတဲ့အတွက်ကြောင့်ဟိုဒီလောက်ကလည်းဒါကျွန်တော်ပြောမှဆိုမယ်စုချက်ရှင်တယ်ပေါ့နော်။စုချက်ရှင်တယ်ဆိုလည်းဒီလိုပေါ့နော်။ဝစားရချုပ်ပြီးရတာဟိုရိုက်နှက်တယ်ပေါ့နော်။ဒါလည်းကျွန်တော်တို့ဒီအခွင့်အရေးချုပ်ဖောက်မှုပေါ့နော်။ LGBT အခွင့်အရေးချုပ်ဖောက်မှုခံရတဲ့အခြေအနေရှိတယ်။ဒီလိုချက်တွေတောင်ကြာကျွန်တော်တို့ဒီဟိုပေါ့နော်။ဟိုပြောမှဆိုရင်ဒါ
ဒီစာကိုထုတ်ရခြင်းအကြောင်းရင်းကတော့ဒီမစောဟန်နေမှာမဟုတ်ဘူးဒီဘာနော်ဖန်စီခံဒီလို LGBT တွေနဲ့နောက်တစ်ခုဒီဖန်စီခံပြည်သူများခံနေရတဲ့လူခွင့်ချိုးဖောက်ခံနေရတဲ့အကြောင်းတွေကိုဟိုသိစေလိုတဲ့အကြောင်းလဲပါတဲ့အတွက်ကြောင့်ဒီစာကိုကျွန်တော်ထုတ်ရခြင်းဖြစ်တယ်ဟိုဒီဟိုအဖွဲ့အစည်းဘာနော် Quad ကလတ်မကအနေနဲ့လဲဒါကိုဟိုနှုတ်စိတ်မနေဘူးပေါ့နော်နောက်တစ်ခုကဒါကျွန်တော်ဒီဟိုဒီမြန်မာနိုင်ငံမှာခုမှရှိတဲ့ဟိုဝန်ကြီးဌာနအနေနဲ့လဲ NUG ဝန်ကြီးဌာနလူခွင့်ဝန်ကြီးဌာနတို့အနေနဲ့လဲနှုတ်စိတ်မနေဘူးဒါကျွန်တော်ပြောချလိုပါတယ်ကျွန်တော်မန်ဆော့ဟန်နေကသူကဟိုကောင်းမွန်တဲ့အချိန်ဒီမှာတော့ရှိနေပြီဒါပေမဲ့သူက16ရက်နေမှာပြန်လဲလွတ်မြောက်လာတယ်ပေါ့နော်အဲ့ဒီလွတ်မြောက်လာပြီအချိန်ဒီမှာသူကအခုဆိုရင်တော့လွတ်မြောက်နေမယ့်ကရောက်ရှိနေရဖြစ်တယ်ဒါလဲကျွန်တော်တို့ကိုဟိုကျွန်တော်ကြားသိရတဲ့အချိန်ဒီပေါ့နော်ဒီကနေ့ ARD တိုင်းတွင်းကတော်လှန်ရေးလှုပ်ရှားမှုသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ပသိမ်မြို့မဟာဗန္ဓုလလမ်းမကြီးပေါ်မှာရှိတဲ့မြကျွန်းတာမီးပွိုင်ထက်ကရင်ထင်းရုံကိုပသိမ်အနောက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PWDF ကဒီကနေ့မနက်7နာရီခွဲလောက်မှာဝင်ရောက်တိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ချက်အရသိရပါတယ်။ဝင်ရောက်ပစ်ခတ်ခဲ့ရမှာရင်ထင်းရဲတအူးပွဲချင်းပြီးတည်ဆုံသွားပြီးနောက်တအူးကတော့ဒဏ်ရာပြင်းပြင်းထန်ထန်ရရှိသွားခဲ့တယ်လို့သိရပါတယ်။မြာကျွမ်းသာလမ်းဆောင်မိပွိုင်မှာပြည်သူတွေကိုအနှောက်အယှက်ပေးနေတဲ့ရင်တင်းရဲနှစ်ဦးကို PWDF နဲ့ Syrian Police Defense Force ARWD တို့ပူးပေါင်းရှင်းလင်းခဲ့ပြီးတဲ့နောက်အောင်မြင်စွာစုခွာလာနိုင်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါ့အပြင်ဗိုလ်ကလေးမျိုးဇေယုံကြီးတဲ့မှာလည်းဒလန်လို့နာမည်ကြီးနေသူအမျိုးသားတအူးတနတ်နဲ့အပြစ်ခံရပြီးတစ်ဆုံသွားခဲ့တယ်လို့ဒေသခံကပြောပါတယ်။ဒီကနေ့အောက်တိုဘာလ28ရက်နေ့မနက်10နာရီခွဲလောက်မှာဇေကြီးအတွင်းဆက်ချုပ်နေသူကိုချစ်စမ်းမောင်ကိုဗိုလ်ကလေးမျိုးအေယာဗေဒအဖွဲ့ကပြစ်ခတ်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။ဒီနေ့မြန်မာစံတော်ချိန်နေ့လယ်တနင်္ဂနွေတိုင်းနာချက်တီအရဘင်္ဂလားပင်လယ်အော်အနှောင်းတောင်ပိုင်းမှာဖြစ်ပေါ်နေတဲ့လေဖိအနေရေကွန်ဟာဘင်္ဂလားပင်လယ်အော်အနှောင်းတောင်ပိုင်းနဲ့ဆက်ဆက်လျက်ရှိတဲ့တီလီလင်ကာနိုင်ငံကန်လိုပင်လယ်မှာဆက်လက်တည်ရှိနေပါမယ်။အဆိုပါလေဖိအနေရေကွန်ဟာအနှောင်းဘက်ကိုဆက်လက်ရွေ့လျားမယ်လို့ခန့်မှန်းရပါတယ်။မင်းပြမနဲ့ထိခမန်းချက်ကတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ချင်းပြည်နယ်တို့မှာနေရာဆက်ဆက်ရန်ကုန်တိုင်း၊ ERV တိုင်း၊တနင်္သာရီတိုင်း၊ရှမ်းပြည်နယ်၊ရခိုင်ပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျဲကျဲနဲ့ကြံတန်းဒေသကြီးနယ်ပြည်နယ်တို့မှာနေရာကွက်ကြားမှုထိချုံရွာပါမယ်။ရွာရန်ရာနှုန်း80ဖြစ်ပါတယ်။မြမပင်လယ်ပင်ခမန်းချက်ကတော့လိုင်းအနေငယ်မှလိုင်းအသင့်အတင့်ရှိပါမယ်။လိုင်းအမြင့်ဟာမြမကံရုံတဲ့နှဆောင်နဲ့ကန်းလုံပင်လယ်ပင်တို့မှာလေးပင်မှာ6ပေခန့်ရှိနိုင်ပါတယ်။ဆက်လက်ပြီးနောက်နေ့ရက်အတွက်ခမန်းချက်ကတော့ရန်ကုန်တိုင်း၊ ERV တိုင်း၊တနင်္သာရီတိုင်း၊ရှမ်းပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျဲကျဲမှနေရာဆက်ဆက်မှုထိချုံရွာနိုင်ပါတယ်။